ရှင်လာပါရှင်ခုနအတွေ့ခဲ့တဲ့စိုင်းပုတ်လေးကတော့ဒါကျမတို့ရဲ့အပီဒီယုံခွဲနေပြီးတော့ဟိုဒီတိတက်တိတက်မဟုတ်ယုံရဲ့အောက်ကလက်အောက်မှာတည်ရှိနေတဲ့အမျိုးသမီးယုံဖြစ်ပါတယ်ဘောနော်ကျမကတော့ဒီအမျိုးသမီးယုံမှာတာဝန်ခံအနေနဲ့ကုလရှိဝန်ထမ်းဆောင်နေပါတယ်ရှင်ကျမတို့အမျိုးသမီးယုံမှာဘာတွေလုပ်ဆောင်နေလဲဆိုတော့အကိုတို့အမတို့ဦးတို့အနေနဲ့အထက်ဝန်ကြီးလို့ရပါတယ်
ဟုတ်ကဲ့ဒါကတော့ကျမတို့မြို့သမီးရောနေပြီးချုပ်ထားတယ်ပေါ့နော်ကိုယ်တိုင်ချုပ်ထားတယ်ပြီးတော့ဒါလေးတွေဆိုလို့ရှိရင်ဒီလိုဒီဇိုင်းမျိုးတွေလည်းကျမတို့ချုပ်လို့ရတယ်ပေါ့နော်နောက်ဒီဗီဒီယိုထဲမှာဆိုလို့ရှိရင်ဒါကတော့ကျမတို့ကိုယ်တိုင်မလုပ်နိုင်ဘူးမြန်မာပြည်ကနေပြီးတော့မာပြီးတော့ကျမတို့ဒီမှာပြန်ရောင်းတယ်အဓိကဟိုမြန်မာပြည်မှာရှိတဲ့မြန်မာလူမျိုးတွေကကိုယ့်မြန်မာ
ဒီလိုမင်္ဂလာဆောင်တဲ့လူတွေရှိရင်သူတို့ကမငားနိုင်ဘူးမချုံနိုင်ဘူးဒီလိုဒီဇိုင်းမျိုးအဲ့ဒါကျမတို့ကမြန်မာပြည်နဲ့မှာပြီးတော့ဒီလိုမင်္ဂလာဆောင်တဲ့လူတွေရှိရင်သူတို့ကနေပြီးဒီမှာဟိုလက်ငားလို့ရတယ်ပေါ့နော်ဘယ်လိုဖြစ်ကိုယ့်ရဲ့မြန်မာရိုးရဝတ်စုံနဲ့ဟိုစင်မြန်းပြီးတော့မင်္ဂလာဆောင်ဖြစ်လူတိုင်းကပီတိဖြစ်တယ်ပေါ့နော်ဒီမှာကျတော့ပဝါလေးတွေပေါ့နော်ဒီ
ตัวนี้ลักกอบดิอมโยซงจมารุแล่นเนี่ยไปทูบีลงยาเนาะเนาะนอกตะคู่จ้ะรอดีแท้มาจ้ะเสียไปเนี่ยว่าชื่ออะไรเนาะละหมูลงงานเนี่ยตะตะพี่รอดิมาไอ้ตาลีดิจมารุอ่ะปิ้วลงดาเนี่ยแล่นเนี่ยไปลงยาเลยลงว่าโหดามะสั่นเนี่ยลงว่าไม่ป่าวบ่เนาะไอ้มาตะชู่ละตะลออลุไม่ชื่อได้မျိုးตะมีรู้สึกตัวเต็มพี่เห็นดาตัว เออลงลงยาได้ปิ๊ดโลชินตรุตั่วตะซงเตียวินวีเลยยาบ่เนาะนอกพี่รอดิมาจ้ะรอจมารุเยอะอนุตมิยงเยเว็บไซต์บ่เนาะดาไหนกันดกามาชื่อได้หลูฤดูโกยางลงยาอ๋อสุบิ๊ดจมารุอนีเนี่ยเว็บไซต์ดิลงถ่าได้ดีแท้มาดีแท้อนีเลยยางเนี่ยอเปิมมาได้เล็กชื่อยางเนาะเนาะพี่รอดิบ้านมาจ้ะรอจมารุเออลงเตะกงจันโอเคเออกูดิมาจมารุลงพี่ดาละหมู่ลงงานนี่บ่เนาะดิซวยจูละกอลงพี่จมารุดิมายางเนี่ย อธิกาดียองโกลาได้เอเรดิโอจมารุอธิกายองเลยดาเพียงจมารุอ่ะที่ปณีย์คอลเลคเตอร์มาบ่เนาะเอ้มาไซต์ไซต์คุยหาเลยสอจมารุโกบายไซต์บ่อูอะล่ะอภเวสีตะคูอ่ะนี่ภิยตรัวนี่ภิยอัญญาดีไทยနိုင်ငံตองไบพันงาမျိုးมาบ่เนาะอမျိုးသမီးอภเวบ้องซอนี่ปิ้วลုတ်ภิยเอริไซต์มาตะตินหาเลยบ่เนาะเอริไซต์มาภิยปีเคเรลาสวยจมารุไซต์ก็ยาวอ่ะอมิซอมบ่เนาะ จมารุละมุลงงานก็ปีเคเรลาตะละไปมาเว้ลีดองจ่อยาวยาได้ตุ๊ยาละมุลงงานแท้ไซจมารุละมุลงงานก็ยาวอ่ะอมิซอมဖြစ်တယ်ဒါအတွက်จมารุอ่ะဟိုလူရည်အများကြီးလိုအပ်တော့ဘောเนาะဒီလုပ်ငန်းလုပ်ဖို့ကဲလူရည်မရှိရင်จมารุอ่ะဒီထုတ်ကုန်မျိုးများမလုံးနိုင်ဘောเนาะဒါကြောင့်မလို့จมารุอ่ะဒီလူရည်လည်းများများလိုအပ်တယ်ဒီမှာလည်းရောင်းမယ်ဒါတော့မှจมารุอ่ะ โอ้ตะช้าနိုင်ငံသားတွေမပို့သေးလို့ပေါ့เนาะနိုင်ငံသားတွေပဲပို့ရမှာဆိုလူဦးရဲ့တစ်ထက်ပို့အများပို့ပြီးတော့လိုအပ်တယ်ပေါ့เนาะအခုလက်ရှိရဲ့ကျမတို့မှာလူဦးရေလုံးလို့မှုရှိမှာနောက်ကဲအခုဒီလက်မှုလုပ်ငန်းဒီဆွဲကြိုးလေးဆိုလို့ရှိမှာကျမတို့သင်တန်းပြီးရနောက်ပိုင်းမှာပေါ့ဒီအမျိုးသမီးရောမှာပဲလာလုံးလို့ရတယ်လို့မဟုတ်ဘူးပေါ့အဲ့မျိုးကျမတို့ပဲတတ်မှတ်ထားပါဘူး အကယ်၍လုံးချင်တယ်ဆိုလို့ရှိရင်သင်္ဍန်းပြီးရနောက်ပိုင်းမှာအိမ်တိုင်ရာရောက်ပစ္စည်းတချို့တွေလည်းပို့ပြီးမယ်အခါကျရင်ကိုယ့်အိမ်မှာကိုယ်အလောက်အားလက်တဲ့အချိန်မှာပြန်လုံးလို့ရတယ်ပေါ့နော်အကုန်လုံးကလက်မှုလုပ်ငန်းဖြစ်တဲ့အတွက်ဘာစက်ပစ္စည်းကြီးရမှာလည်းမလို့ဒီပတ်ဆက်အိတ်သားလေးဆိုလို့ရှိရင်လည်းအဲ့ဒီလိုပဲကိုယ့်အိမ်ကိုယ်ကိုယ်တည်ဝါလို့ရတယ်တချို့ပိတ်စားတဲ့အိမ်
ဒီမျိုးသမီးရောင်းကိုလာစရာမလိုဘူးဘာဖြစ်ဆိုတော့တချို့ကြတော့သူတို့ဘက်ရှိတာတို့ဘက်မရှိတာဆိုလို့ရှိရင်သူတို့အနေနဲ့သွားရေးလာရေးခက်ခဲတယ်ပေါ့နော်ကျွန်မကိုယ်တိုင်တော့လိုက်ပို့ပြီးတော့သူတို့ကိုလှုပ်ဖို့ပေးခြင်းဖြစ်သူတို့အနေနဲ့လည်းသွားရေးလာရေးလွယ်ကူတယ်သွားရေးလာရေးအတွက်တက်တာပေါ့နော်ဟယ်လိုအမနာမည်ဘယ်လိုခေါ်လဲမိုင်းလေးလားလို့ခေါ်တာဟုတ်ကဲ့အမဘယ်လိုရောင်းလာလဲ
lu mau jalan lagi kan? Nenek lihat dia apa?
ဒီညတမေရမတန်နာနေစီကဆိုတော့ဘယ်လိုခေါ်လို့ဒီတန်နာကိုတပါဆိုလို့ရလာပါလဲ အဲ့ဒီချိန်တော့ဆရာမဆူရီယာဒီညဝတ်တင်ပြပါတယ်အဲ့ဒီချိန်တော့ကသူကထားတဲ့နိုင်ငံသားတရားဖြစ်နေတဲ့အတွက်အခက်ခဲတွေနဲ့တင်ကြားပေးရပါတယ်အဲ့ဒီချိန်တော့လည်းဒီပညာခက်ခဲတဲ့တင်ပေးရပါတယ်ကျုံမပါရီလုံးနေလည်းမသိဘူးညတမီတို့မှာညမူပညာဒီဆွဲဆူလေးကိုလုံးနေပါတယ်အဲ့ဒီလိုမျိုးလုပ်ပြီးတော့အခုကျွန်မကဒီညမူပညာတွေလုပ်ပြီးတော့ကစားဝင်ဝေးရလာပါတယ်အခုလည်းမသိလို့မျိုးဖြစ်နေ
ကိုကိုကြားသိလို့တင်နေဆရာတရားဖြစ်ခဲ့ပါတယ်ကျမကဆိုလို့ရှိရင်ခံပလမှုလို့ဟိုငန်းကတားတွေကိုလည်းကျမတင်နေနေပေးလို့နိုင်ပါပြီအခုလည်းကျမကလက်လုပ်ပေးတဲ့ပတ်တိလုံးနဲ့ဆွဲလမ်းမှုဆွဲထိုးရအဲ့လိုတဲ့ကူလည်းပေါ်ပေါ်ပေါ်ပါဘူးလို့ရပါတယ်ပြီးဆိုလို့ရှိရင်အတန်းနဲ့ပလောင်အတန်းကိုတိုင်မရှိပါဘူးဒီမနမေရတော့သောတနာမမောင်ဖြစ်ပါတယ်။ तू อ่ะအမဘာဖြစ်လို့ဒီအမျိုးသမီးရုံးကိုရောက်လာလဲပေါ့နော်။ပါလာလို့လဲပေါ့။နည်းနည်းတော့ရှင်းပြပေးပါ။အဲကျမကတော့အစကတော့ဆချုပ်တင်မိုးရောက်လာတယ်ပေါ့နော်။ဆချုပ်တင်မိုးတလောက်ရင်းနဲ့ကျမဆချုပ်တက်သွားတဲ့အချိန်မှာကျမကအခုចောင်းသားဝတ်စုံလေးတွေဝိုင်းခုချုပ်ပေးတယ်။နောက်ပြီးတော့တစ်ဖက်တစ်လမ်းနေပြီးတော့ဒီအမျိုးသမီးရုံးအတွက်ကိုအထောက်ကူအောင်ကျမဝိုင်းခုပေးတယ်ပေါ့နော်။အရင်ကတော့ကျမမချုပ်တက်ဘူးပေါ့။မချုပ်တက်ခင်ကတော့တိတ်စိတ်မပါဘူးလေ။ချုပ်တက်သွားပြီးတော့လဲစင်ပြေတော့ကိုစိတ်ကဒီဆက်ချုပ်တော့ကိုပဲဆက်ပြီးတော့လုပ်ချင်တယ်လေ။အမစိတ်လို့ခေါ်ပါလေရှင်။အမားခေါ်တယ်။အမားခေါ်လာတော့မမစ်စဲအမအမဘာဖြစ်လို့ဒီအမျိုးသမီးရုံးကိုအမျိုးလာရောက်ပြီးတော့ခင်ဗျာပေါ့နော်။ကျမကပထမတော့ကတော့ဒီအမျိုးသမီးရုံးမှာလက်ကောက်လေးတွေဆွဲကြိုးလေးတွေအဲ့ဒါလေးတွေလုပ်တယ်လို့ကျမကြားရတော့ကျမလည်းဝါသနာပါတယ်ပေါ့နော်။အဲ့ဒါလေးလာလုပ်ရင်လည်းအခုဆိုလို့ရှိရင် Happy Doll တွေတင်ပေးတာလည်းတွေ့တော့ကိုကလည်းတင်ကျင်တဲ့မျိုးသမီးဆိုတော့အထီးကကျမတို့မျိုးသမီးတွေအိမ်မှာနေရင်းနဲ့ပခက်လွှဲနေတဲ့လက်လေးတွေကိုဘယ်လိုပြောမလဲအိမ်မှာအချိန်မကွန်ခါမနဲ့ဒီပခက်ကျမတို့မှမျိုးသမီးတွေမှာရှိတဲ့လက်တချေတွေကပခက်ကြီးပဲလွှဲရမှာမဟုတ်ဘူးကလေးကြီးပဲကြည်ရမှာလည်းမဟုတ်ဘူးပေါ့နော်မျိုးသမီးတွေရဲ့လက်ကရကြတဲ့နဲ့ဒီမှာတိုင်းပြီးတော့မလှောက်ရှားနိုင်ပေမဲ့ဓာန်တူညီတူကိုတွေမသွားနိုင်ပေမဲ့ကျမတို့ဒီလက်လေးတွေနဲ့ဒီချေလေးတွေနဲ့ကျမတို့တန်းနေတဲ့ဘက်ခြေထုပ်ဆိုရင်လည်းအခုဆိုဆက်ချုပ်တင်လို့ရတယ်လဲဆိုလို့ရှိရင်လည်းဇာထုပ်ပန်းလို့တင်မယ်အခုမြို့သမီးတွေအများဆုံးသူများသူများတွေတခြားအခုတရားဒီမှာဆိုလို့ရှိရင်အင်္ဂလိပ်တွေလည်းအားပေါ်တယ်ဆိုတော့ဒီမှာအဝတ်လျှော်တာတွေပါတယ်ဆက်ကျမတို့မြို့သမီးရောကလုံနေတာတွေ့တော့ကျမလည်းအဲ့ဒီဘက်ကမြို့သမီးတွေတွေနဲ့ပတ်သက်ပြီးတော့ကျမလည်းကူညီချင်တဲ့စိတ်လေးနဲ့ကျမဒီမှာလာပြီးတော့အခုဆိုလို့ရှိရင်အဝတ်ချုပ်လည်းတင်တယ်ဖက်ချန်အိမ်လုပ်တဲ့အလုပ်လေးတွေလည်းတင်တယ် Happy Doll လေးတွေလည်းတင်တယ်အားလုံးစင်မြင်သားတယ်ဆိုတော့နောက်ထပ်ကျမတို့ဒီမှာမိဘအဝတ်ရှော်ပြီးလို့ရှိရင်လည်းကျမတို့တစ်ခါတည်းမီးဖို့တိုက်တာလေးပါတယ်ပေါ့တစ်ခါတည်းအသီးဆောင်ရွက်ပေးတယ်ဆိုတော့အားလုံးတွေ့တယ်ကျမတို့တွေ့လည်းအိမ်မှာကုန်မဲ့အချိန်စားဒီမှာဆိုလို့ရှိရင်အများတွေ့လည်းအကျိုးရှိတယ်ဆိုတော့ကျမဒီမှာပဲလုပ်ကျင်တဲ့စိတ်လည်းရှိတယ်နောက်ထပ်လည်းဟိုကျမတို့လိုမျိုးပဲပုံမောင်းပါဝင်ခြင်းနဲ့အချိန်အားအားပထားခြင်းနဲ့အမျိုးသမီးတွေကိုကျမတို့တတ်ထားတဲ့ဟာလေးပညာလေးတွေကိုလက်ဆက်ကန်ပေးမယ်ကျမတို့လည်းဒီမှာရှိနေတဲ့အလုပ်တွေဒီထက်တိုးတက်အောင်ကျမတို့လည်းလှုပ်ဆောင်သွားမယ်ဆိုတဲ့ရည်ရွယ်ချက်လေးနဲ့ဒီမှာပဲနေတယ်နေတယ်အားတဲ့ခြေလေးကိုတနေကုန်ဖြစ်ဖြစ်တနေကုန်မအားတဲ့ရက်တွေမှာစာတိမန်တွေမှာလည်းပဲကျမတို့အားတဲ့ခြေလေးတွေဖဲ့ပြီးတော့ဒီမှာပဲအချိန်လက်ကုန်ခံတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်